kare ko yang a pyo da mya so kaung le nyi nga pyo ne khu ro ya ya go pyan le le so da mya ti khan ga ra be ban na che ban na kha ban na ya nyin ga da le nin bo le na ga tan bo tha ta phi wi chu ri pyan la de do wi de myo ne chaung pya ပန်ဒီလိုက်ပါနေဝဲနေတဲ့နေငါရဲ့တံမိုးနာအရင်ဆုံးမအီးစားတွေကြားကပြင်းလို့ပွားကြည့်အောင်ဆွလုတ်ပြင်းလို့ရရှိသမျှဖြည့်စည်းဖို့လစ်လို့လာပြီးငါလူလေသိမ်းဖြီထားပေးမဲ့ဒါပေမဲ့ပြင်းကိုကြားရင်မသွားနဲ့နေတစ်တော်တွေကောင်းလေးဝမ်းမြအသေးပြီးတာစာသွဲတော့သိလားမကြောတဲ့ကြောက်ဆောင်နေအောင်လိုက်ခတ်တန်ကြောင့်ပြုတ်ပွဲကြရမျိုးဟိုဘဲနာမှာလူရမရတဲ့ခါတိုင်းငိုလဲပြကြမလို့ဘူးလို့
Ini aja gue ketongga ya ma. Ini ya bu, saya gue yang pengkhusus lebih.